cái đi ra cho tại bên mình tiếng nào đó Magnifier trong phía đó nó mà start button của tôi mà start button anh em đó search box mà search program and file số này mà MAGNIFIER nó Magnifier là cho nên đi mà Magnifierတက်lại của nó right click thao mà right click thaoပြီးတော့ send to desktop ပို့လိုက်မယ်ဒါဆိုရင် Magnifier program လေးရောက်လာပြီဒါဆိုရင်ဒီ Magnifier program ကိုဘယ်လိုမျိုးအသုံးပြုမလဲ double click နှိပ်ပြီးတော့ဖွင့်လိုက်မယ်နော်ဖွင့်လိုက်လို့ရှိရင်ဒီနေရာလေးမှာ150% ဖြစ်နေဒါဆိုရင်ကျွန်တော်တို့ဒီနေရာ mouse လိုက်ထောက်တဲ့နေရာလေးကိုသူကအကျယ်ရှည်ပေးမှာပေါ့နော်ဒါကတော့100% 150% ထားတယ်ကဲသူကို lens အနေနဲ့သုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်ဒီနေရာမှာ dock အနေနဲ့လည်းသုံးလို့ရတယ်နောက်ထပ်တစ်ခုက preview full screen နဲ့လည်းသုံးလို့ရတာပေါ့နော် lens အနေနဲ့သုံးမယ်ဆိုရင်ဒီနေရာမှာကိုထောက်တဲ့နေရာကိုသူကလိုက်ပြီးတော့အကျယ်ရှည်ပေးမှာပေါ့နော်ကိုကဒီ Adobe Photoshop CF5 ရ Adobe Premiere Pro CS6 ရနောက်ကိုထောက်လိုက်တဲ့ဆိုရင်သူကအဲ့နေရာကိုသူက Magnifier မှန်မလို့အနေနဲ့ရှင်းပေးတာပေါ့နော်အကြီးအသေးလုပ်ပေးတယ်ကြီးပေးတယ်ကိုကအသေးရှင်တယ်ဆိုရင်တော့ဒီနေရာလေးမှာပြင်လာမယ် Magnifier လာမယ် view ကနေပြီးတော့ full screen တင်ထားလိုက်ပြီးမှပဲဒီနေရာလေးမှာသိမယ်ဆိုရင်လည်းဒီကောင်လေးနဲ့ကိုကကြည့်မယ်ဆိုရင်ဒီမှာ plus zoom in ဆိုတာရှိတယ် zoom in နော်ကိုလိုချင်တဲ့လောက်ကိုကြည့်ပေးလို့ရတယ်နောက် mouse လိုက်ထောက်တဲ့နေရာလေးကိုသူကလိုက်ပြီးတော့ Magnifier လေးလုပ်ပေးတာပေါ့နော်ဒီဘက်ကိုပြန်ရွှေ့မယ်ဆိုရင်ဒီနေရာလေးမှာပြန်ပြီးတော့ Magnifier လေးကိုပြန်ထောက်မယ်300 view ကိုကျွန်တော်တို့ကပြန်အသေးလုံးမယ်ဆိုရင်250 150 ဒါဆိုရင်တော့ပုံမှန်အနေထားဖြစ်သွားပြီပေါ့နော်ကဲဒီကောင်လေးကိုဒီဘက်မှာ setting option လေးပါတာပေါ့နော် option လေးကိုနှိပ်မယ် option လေးနှိပ်ပြီးတော့ less more ကိုဒီနေရာမှာဘယ်လောက်ထိအကြီးအသေးလုံးကျင်တယ်ဆိုတာကိုဒီနေရာမှာလည်းရှင်းလို့ရပါတယ်150ပုံမှန်အပြည့်ဆိုတော့100ပေါ့နော်ပြီးရင်တော့ဒီနေရာမှာ turn on color inversion turn on color inversion ဆိုတာ color ပြောင်းပြန်လုပ်တာပေါ့နော်ဒီကောင်လေးကိုကျွန်တော်တို့က inverse လုပ်လိုက်လို့ရှိရင်သူကဒီရှင်းနေတဲ့ Windows color နဲ့နေပြီးတော့သူကပြောင်းပြန်လုပ်ပေးတာပေါ့နော်နောက်ထပ်တစ်ခုက follow ဒီကောင်ကfollow the keyboard focus ဒါကတော့ keyboard နဲ့အလုပ်လုပ်တာပါဒီကောင်လေးကိုဖြုတ်လိုက်မယ် keyboard လိုက်နှိုက်တဲ့နေရာလေးကိုသူကလိုက်အကြီးအသေးလုပ်ပေးတာပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ have a magnifier follow the text insertion point ဆိုတာဒီစာရိုက်တဲ့နေရာမှာပေါ့နော်ဒီစာရိုက်တဲ့နေရာမှာသူကအဓိကဒီ insertion လုပ်တဲ့နေရာစာရိုက်ထည့်တဲ့နေရာကိုလိုက်အကြီး Magnifier လေးလိုက်ပေးတာပေါ့နော်ကြည့်ဒါဆိုရင် notepad လေးချတာ notepad နော် notepad ကို right click ထောက်မယ် right click ထောက်ပြီးတော့ open နဲ့ဖွင့်လိုက်မယ်ကြည့်ဒီနေရာမှာကျွန်တော်တို့စာရိုက်မှာပေါ့နော်ဟိုမှာ how are you ဒါဆိုရင်ဒီနေရာလေးကိုအကြီးဒါတော့ပုံမှန်အနေထားအဖြစ်ပေါ့နော်ကျွန်တော်တို့က have a magnifier follow the text insertion point လေးကိုရွေးထားပေးမယ်ဆိုရင်တော့ okay နှိပ်ပြီးမှသူကအလုပ်လုပ်မှာဖြစ်တယ်နော်ကြည့်ဒါဆိုရင်ညွန်ဆက်လုပ်လိုက်ပြင်ပြီးတော့ဒီ notepad ကိုတော့ပါမယ် notepad နော်ဒါလည်းပုံမှန်ပဲဖြစ်နေတယ်ဒါဆိုရင်ဒီနေရာမှာအကုန်လုံးကိုအမှန်ရှင်းပေးထားလိုက်ပါနော် okay ဒီကောင်လေးပြန်ပိတ်လိုက်မယ်ဒုံးစဲနောက် notepad ကိုပြန်ချပါမယ် notepad how are you ကဲဒါဆိုရင်ဒီနေရာလေးမှာဒီ plus sign လေးကိုထားပေးလိုက်မှာနော် how are you နေကောင်းလားပါညာပေါ့နော်ဒီမှာ pointer ထောက်တဲ့နေရာလေးတွေကိုရောအကုန်လုံးလိုက်ပြီးတော့အကြီး Magnifier လေးလုပ်ပေးတာပေါ့နော်မှန်ဘလူးနဲ့နေပြီးတော့ shape ပဲကြည့်ဒါဆိုရင်ဒီ Magnifier လေးကို
Magnifier program လေးကိုသုံးထားလိမ့်မယ်လို့ထင်ပါတယ်ပြန်ပြီးတော့သူအနေထားပုံမှန်အနေထားသွားရှင်နေဆိုရင်တော့ဒီကောင်လေးကို 100% ထားပေးလိုက်ပါနော်ပြီးရင်တော့ဒီပုံမှန်အနေထားကိုပြင်သွားပါမယ်ဒီကောင်လေးတွေကိုအကုန်လုံးလိုက်ဖြုတ်ပါမယ် Okay နှိပ်ပါမယ် turn on color inversion ကိုပြန်နှိပ်ပါမယ်ဒါဆိုရင်ပုံမှန်အနေထားဖြစ်သွားပြီ Okay နှိပ်ပါမယ်ဒါဆိုရင်တော့ Magnifier ကိုသုံးထားမယ်လို့ထင်ပါတယ်